무식하려고 지지고요. 아, 예. 아니, 니가, 예. 니가 다 지어요. 호박아, 한 개 지어요, 골라. 호, 쟤는 이제 지어요. 니가 아직 안 해요, 골라. 호박아, 예. 쟤, 쟤는 쟤. 아, 니 쟤는 하나 뒤호 대유, 도 호자, 예. 가만히, 니. 쟤는 뒤호 대유, 왜 나와, 니. 나는 이렇게 왜 오셔도 안 돼, 칸 사, 니. 하, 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 他讲我们这米也多加，俺爹也喝比他。在那里呢？俺老爸这是西也好，但牛妈妈年轻呢。俺妈在那里是一个老老老，刚开不了一万。对的，对的。哦，阿里，看到没？自己查了一个。哦，这个肉将军，这肉俺那公安的是哪块肉呀？刚买回来。这肉哪块肉？这什么？这米一看见嘛，俺们这米在人家切的，他切的嘛。 明天早上啥人？俺的娃子怎么样？今天都在宿舍来办事，怎么今天来接他的？他几岁人？八岁怎么样？我俺的那不落地了。 俺爹去办的了，麻烦你个人啊。干嘛呀你？怎么你干路去呢？这穿西服干的比较美。哦，我妈妈的干路去呢，你那都过来，西服那个。西服那个好办比过，俺你都话干熟，对咱妈在家，怎么也都过来干忙来呢嘞？哎呦，明天这边呀嘛，地苗和啊干白皮皮，地好的呀干白皮皮，这是要不多的呢。啊，这是假吧？哎，俺你那我话你都落了错，东西那个，现在西服对吧？ 困住了。
ေလောက်အောင်လုပ်မိတဲ့တို့ရဲ့ဖြူတွေတို့တောင်းမှာမှာဟုတ်ရှက်တူတူဖြစ်သွားတဲ့တွေ့ထပ်ပြီးတော့တောင်းလာပါလေတဲ့နုခင်တွေ့ရတဲ့သူကဘယ်လိုပုံစံမျိုးလဲ။အရှင်မင်းကြီးဘာမှရှိနေချက်ကင်းယူထားပါလေ။ပြီးတော့သူမျက်နှာအနေထားကိုလည်းအတန်းနုခင်ဖတ်ပြီးတော့ပြောပြပါအောင်။သူမျက်နှာမှာလေညနာခုတ်ခုဆုတ်ထားရင်ရှင့်။သူ့လက်ထဲမှာဘလူးလက်နက်မျိုးကိုကန်ဆောင်ထားတယ်ตุ๊ละเทมาตุ๊ละเทมาได้ชื่อจะช้องไก่ท่าเลยลุงเนี่ยเอาแหละตับปุ๋มเนี่ยเอาเลยจมูกมันเหมียวเลยแม้เนี่ยยิงแก่อ่ะล่ะไอ้หลูมะแดนุกแกยิงตรงอ่ะตึกปูล่ะไม่ตึกปูป่าวจมูกไอ้เถอะป่าวจมูกไอ้ยิงวุ้ยโหยิงได้อ่ะลูกตลอดที่ยิงในตรงแก่อ่ะมาအဲ့ရာဇမုတ်ကျွလနေတူကမျက်နှာပုံးတက်တာဆိုတော့အဲ့မျက်နှာပုံးကဘယ်လိုပုံစံရှိတယ်ဆိုတော့လေကျွန်တော်ပြောပြပါအောင်ဟောဂျမလက္ခဏာတွေရဲ့မျက်နှာပုံးပုံလေးပကယူတာတကြီးအမျက်နှာပုံးပုံလည်းအဲ့လိုတက်တာလားဘယ်တဲ့နုခင်တို့အဲ့တဲ့ရောက်ရှိမှာဒီလိုရာဇဝင်မှုဖြစ်သွားကျွန်တော်ဆင်ကောင်းပါဘူးကျွန်တော်ဒီနေ့ဒီမှာဒီလိုရာဇဝင်မှုလုပ်ရတယ်ဖြစ်ခဲ့ပါတယ်သူဖြစ်လာပြီဆိုတော့ဗဇဲနုခင်တို့အဲ့ဒီဖြစ်လာတာခုပါလေရဲရဲရှိရဲကျမတူမလေးအတွက်ကူညီကြပါအောင်ရှင်ဟုတ်ကဲ့ပါခင်ဗျာဒီမှုနဲ့ပတ်သက်ပြီးတော့ဗဇဲနုခင်ကအဓိကမျက်မှန်သက်သက်ဖြစ်နေတဲ့အတွက်ကြောင့်ဗဇဲနုခင်ကအဲ့ဒီရရှိနိုင်ပါတယ်အားကြောင့်လို့အခုရပိုင်းအတွင်းမှာဗဇဲနုခင်ကကြောက်တဲ့အပြင်သွားတယ်ဒီလိုသွားမယ်ဆိုရင်လည်းကျွန်တော်တို့ရေကြက်ဖွဲ့မှသူကိုကြော်ကြော်လေးဖြစ်နေတယ်ကျွန်တော်အရောက်ဝင်နဲ့ထည့်ပေးလိုက်ပါမယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်အဲ့တော့အကြောင်းကိစ္စရှိမယ်ဆိုလို့ရှိရင်ဗဇဲနုခင်ရတယ်ပြီးတော့အမှုမှာပေါ်ပေါ်ရေးအတွက်ကိုကျွန်တော်တို့ဒီပြည်သူရေကြက်ဖွဲ့ကိုကူညီပေးပါဆိုမြတ်တာရက်ခံဟုတ်ကဲ့ပါကျွန်တော်အတတ်နိုင်ဆုံးကူညီပါမယ်ကဲတောင်းလေးရှိတယ်လည်းကျွန်တော်ခွင့်ပါကောင်းပါပြီThank you.
ချက်တို့ဖြစ်သွားတဲ့တွေ့ထပ်ပြီးတော့တောင်းပါပြောဒီလူသက်သမားဟာဒီကြသမှုကိုဘယ်လိုရွေချက်နဲ့ကျူးလွန်နေဆိုတော့ကျွန်တော်ဆက်လက်ဆုံးသမ်းနေတာအကြီးကမျက်မြင်သက်သက်ဖြစ်တဲ့ပသက်နုခင်ကိုအရင်မပေးနိုင်အောင်ကျွန်တော်ဆောင်ကြည့်နေတာဆောင်ကြည့်ရအရင်မကြည့်ဘူးဆရာကျွန်တော်မှလုပ်ကိစ္စရရှိနေသေးတယ်ကျွန်တော်ဘယ်ချင်းနဲ့အခန်းအောင်မိနေရမှာဟောဒီလိုပါပသက်နုခင်ရဲ့ညွှန်ရေးအတွက်ကိုအခုလောလောဆယ်ပြင်မတော်ရအောင်ကျွန်တော်မိတ္တရအဲ့လိုလဲဆိုတော့ကြည်လူသက်သမားကအသေးနှစ်ခင်ကိုအချိန်လေးအန်ကျေပေးနိုင်လို့ပါ။အဲ့လူသက်သမားကိုကျွန်တော်မကြောက်ဘူးဆရာ။ကျွန်တော်လည်းသူနဲ့ရန်သူမှမဟုတ်တာ။နောက်ပြီးအဲ့မမျိုးလေးပဲတွေ့ရတဲ့မြင်ကွင်းကိုကျွန်မအနေနဲ့အောက်ကုသိုလ်တရားတစ်ခုလို့ပဲသဘောထားတယ်။ဒါပေမဲ့အဲ့လိုမမျိုးလေးပဲတွေ့ရတဲ့မြင်ကွင်းကြောင့်ကျွန်မကဒီဟိုတယ်ထဲကနေပြီးအခန်းထဲနဲ့အခန်းပြင်မထွက်ပဲအခန်းအောက်နေရတာကျွန်မလုံးဝသဘောမကျတော့ပါဘူးဆရာ။ဩသမီးရေသမီးတို့ကိုအနေရများနိုင်လို့ဒီရဆရာတွေကစောက်ချောင်နေတဲ့တားတဲ့သဘောကြီးမှပါဟုတ်ပါရဲ့အနေခင်ဒါပေမဲ့သမီးဘာရွယ်ချင်းနဲ့ဒီပကံကိုရောက်လာလဲဆိုတော့အနေခင်သိပါလေဒီပကံရဲ့ရှူခင်းနေရိုးရတလေတဲ့အဲ့ဒါသမီးကခန်းစားပြီးပကြီးဆွဲကျင်တာရဲ့နောက်ရိုးရရုံးချစ်စည်းလုပ်ငန်းနဲ့အဲ့ဒါဘလို့လက်လင်းလာချင်းမဒီကိုရောက်လာတာအခုကအဲ့လိုပုံပကံတော့ရောက်ပါပကံရောက်ပြီးတော့ဟိုတယ်ရဲ့နေတရက်ကနေနှစ်ရက်ကနေအပြင်မထွက်ပဲနဲ့နေနေရတယ်ပြီးဘလို့လုပ်ပြီးသဘောကျနေပါလေအနေခင်ကဲမသိနဲ့ခင်အဲ့ဒါလည်းပြန်သွားမယ်ဆိုရင်တောင်းရပါတယ်ဗျာ။ချိုးပြင်ထိုးလို့ရပြီ။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်ရဲဘော်တယောက်ကိုပသက်နုခင်ရဲ့လွန်ကျော်ရေးအတွက်ထည့်ပေးလိုက်ပါမယ်။ဟိုပသက်နုခင်ထက်ဆက်ရောမဆုံးသေးပါဘူး။အဲ့ဒါလည်းကောင်းပါပြီခင်။ကဲဆရာမေတော့ပသက်နုခင်ပြန်သွားမယ်ဆိုလို့ရှိရင်အနည်းငယ်ဆောင်းချော့ပြီးတော့လိုအပ်တဲ့ကူညီပေးလိုက်ပါဗျာ။ဟုတ်ကဲ့။ဒီအဲ့ဒီကရံဝင်ရေးမှုတက်ကလေးကပကြီးဆရာမကြီးနဲ့တွေ့ရင်ဟုတ်ကဲ့ဆိုင်ပါကြီးမတော့ပေါ့ပြီပါကျမတို့ကဘာကိစ္စလဲ။ဟုတ်ဒီလိုပါ။ဒီမတ်ကရံဝင်ရေးမှုတက်သူကပကြီးဆရာမလေး။ကျမပကြီးဆရာမမဟုတ်သေးပါဘူး။ဒီနေ့မှရင်ကျမှုတက်ကတော့အနေကြောင်းပြရသူပါ။ဟုတ်။နာမည်ကသဲနုခင်ပါ။ဒီတော့ဗျာ။ဒီကအငယ်ကကျွန်တော်ရဲ့ဦးလေးဦးစင်ကြီးပါ။မင်္ဂလာနေ့ပတ်ကံမှာတော့လုံငန်းရည်ဇာတ်လုပ်နေတဲ့လုံငန်းရှင်ရောက်ပေါ့။ကျွန်တော်နာမည်ကတော့ဖြင့်အောင်ကြတို့ပါ။အောင်ကြတို့လူရင်းမသူသူပြော။ဟုတ်။မနေ့ကဖြစ်တဲ့ဇာတ်ဝင်မှုမှာ
ဒီကမတက်လို့ခင်ဗျာမျက်မြင်သက်သေသူတော့အဲ့ဒါကျွန်တော်ဦးရာသိကျင်တာနေနေလို့ပါခုနကပဲရဲရချင်လာနေတော့ဒီမှာအားလုံးမှန်းသိပြီပါရင်းကြီးတွေ့ရတယ်မိရအခုလုံးဝခံရတဲ့အန်ဒီသားသမီးဖြစ်အဲ့ဒါကဒီမှာလေးစင်ပါအခုလက်တော့တော့မင်းနေတာဟုတ်ကဲ့မေးပါဒီမှာသိလားဖြေပါအခုခံရတဲ့သူကရှင်းလို့မှပြင်လားရှင်းလားဖြစ်နေအဲ့တော့အဲ့ဒီလူတက်ကောင်ဘသူဘဝသူကဒီမှာလေးသိမယ်အကင်းဒီမှာအဲ့ဒါလားဆန်ရလည်းပဲတွေ့လိုက်တဲ့မြင်မင်းကြောင့်ဒီမှာရဲရရှိနေနေရောင်လေအလိုအမိုင်တိုင်းဖြေပြီးပါမဟုတ်ဘူးလေဒီမြင်ကွင်းကိုမတဲလို့ခင်ဗျာအနိကတေချာမြင်လိုက်ရတာဆိုတော့ဒီလူတက်ကောင်ဘသူဘဝဆိုတာအတိအကျမသိဘူးပဲဘယ်လိုပုံဝတ်တန်ရှိရဆိုတော့သိနေပါရဲ့ကျွန်တော်မသိပါဘူးဒီမှာဘာမှလည်းမသိဘူးတို့သိထားတာဒီကောင်ကမင်းတဲ့တော်အောင်မှစကားပြောသွားတယ်လို့တို့သိထားရှင်တော်အဲ့လောက်တော့သိနေလို့ရှင်ရှင်တော်ကလည်းကျွန်တော်သွားပြီးစုံစမ်းပါလားမဟုတ်ဘူးလားဘေးကြီးမဟုတ်ဘူးဟုတ်မတဲ့လို့တောင်းမှာပါအခုခံရတဲ့ဒီဟာသူ့အမိနေဖြစ်နေလို့ပါဗျာပြီးတော့မတဲ့လို့ပြန်လည်းပဲဒီတစ်မှုကိုမျက်ဝါးနဲ့တွေးမြင်ခဲ့တာဆိုတော့ဒီလိုဘယ်လိုပုံစံရှိရဆိုတာသိမှာပါလေညာကျွန်တော်ကိုယ်နဲ့နေတယ်ပြောပြပါလားညီငယ်ရဲ့ရဲရဲ့လာနေကျွန်မအဲ့တိုင်းပဲပြောတာလေအဲ့ဒီကမျက်နှာဖုံးဆွထားတယ်အဲ့ဒါကျွန်မဘာမှမမြင်ဘာမှလည်းမသိဘူးဒါဆိုမင်းတစ်ခုခုလိမ့်နေတာပြောကျွန်မကပြောတာဒီမဲ့ဒီမှာတောင်းဖို့ရှိရဲ့ရှင်ရောလာပြီးမနောက်ကျကြတယ်နော်ကျွန်တော်ခုတည်းကထပ်ပါကြဒီမှာကြားလို့ဒီမှာတဲ့ညုကတိတ်တော့ချက်ရှိမရှိမှတကားပြောပါဒီမှာတောင်းရတာလို့ကောင်းပါရာကောင်းပါဒီမှာဒီမှာလက်ဒီမှာကြီးမသိဘူးဆိုလေရပါဒါပေမဲ့ဒီလူတတ်မှုကတော့ရေးတတ်ဖွဲ့ကိုဒီကအန်ကတော့ဖော်ထုတ်ရမှာပဲဒီကိစ္စမှာလက်ဒီမှာကြီးမပတ်သက်ပါသေးလို့တော့အဲ့ဒါသူတော့ပါဟဲ Thank you.
Thank you.
ਨੇ ਤੇ ਜਿੰਨੇ ਵਾਲੇ ਕੋਲ ਉਹ ਤਾਂ ਨਹੀਂ ਸੀ ਤਾਂ ਤੂੰ ਕਿਨਾਂ ਚੌਕਾਂ ਤੋਂ ਆ ਹਾਂ ਲਾ ਖਾਂ ਲਾਉਂ ਉਹ ਤਮੀ ਕਿਨਾਂ ਵੀ ਹੁੰਦੇ ਨੇ ਆ ไม่ได้หรอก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 ไม่ได้ห
ရိုက်ရတော့မထင်ပါနဲ့ကွာကျွန်တော်သိကျင်တာနေနဲ့မင်းကျင်တော့ဟေးပါဘာမင်းလို့လဲဒါပေမဲ့အခုကျမကြောင်ထဲငါ့ရေကိုထွက်လာတာနော်ကျမစိတ်နောက်ဆက်ဖြစ်ချင်တဲ့နေကုန်မျိုးစံတော့ကျမပြင်မှာမဟုတ်ဘူးဘာပဲလို့ရဲ့အာဝါတရေဝဲနော်ကျွန်တော်ကလူကြီးလူကောင်းတွေပါဟိုတနေ့ကကျွန်တော်အိမ်မှာဟုတ်ကဲ့ဆရာအခုတည်းပဲပြည်အများကြီးပါပါအဲ့ပေါ်တဲ့ဝိဇာလူလိုမတတ်လို့ထင်တာမဘယ်လိုသိမှာလဲအဲ့တော့ချမ်းမဟုတ်ကြမတတ်လို့ရဲ့မိတ်ဆွေကောင်းကြီးဟိုကျွန်တော်ကိုယ်တော့ခိုးတယ်စမိုင်းလာပြောနေတယ်ဒီမနေ့အဲ့လိုနဲ့သိလည်းမသိဘူးပတ်လည်းမပတ်တတ်ဘူးမတတ်လို့ကကျွန်တော်ကိုယ်ပါလားဘာလို့အဲ့လိုပြေမဟုတ်လားကျွန်တော်ပြောတာကိုမပန်းလို့သဘောပေါက်ပါလားအဲ့လိုကျွန်တော်ကပြန်ကျုံးလို့ဆက်မပန်းလို့လုပ်တယ်တေယျကျမလည်းမဆိုင်တာလားမမေးနေနဲ့မပန်းလို့သူ့ကိုကြည့်ပါလေမလိမ္မာလေးနော်ဒီမဲ့ကျမမူးနေပြီလားကျွန်တော်ဟိုတော့ခါလဲကျမဟိုတယ်ကိုလာပြီးတော့အခုတော့အကြံနဲ့မေးခွန်းနဲ့လာမေးဦးရယ်နော်အခုလည်းထပ်မေးနေပြီကျမစိတ်အနှောက်အယှက်ဖြစ်လို့ရှိရင်တော့ဆက်အောင်ကြောက်ကြပြီကျွန်တော်အေးယူခံလိုက်မှာရပါလေအဲ့လူနဲ့မတဲလူနဲ့မပတ်သက်ပါဘူးပြီးတော့ညွန်းနဲ့မတဲလူနဲ့အချိန်သေးတဲ့ညနေပေါင်းပြီးတော့ကျွန်တော်တရားလာလာပြီနော်ကျောင်းကျွန်တော်တရားမှာအဲ့ဒီတရားကိုဒီလိုစိတ်နှောက်အယှက်ဖြစ်နေတယ်အောင်ပြောပါနဲ့收下来好တူပဲ။အင်း။သမီးလေးတဲ့နုခင်မှာ။ဟုတ်ကဲ့။ဒီကဝန်တော်ပါ။ဟုတ်ကျွန်တော်လည်းဝန်တော်ပါ။ကိုနီးကဒီကမမေ့ခင်ကျွန်တော်ရုံးကောင်လာသွားရလေပြောတယ်။အဲ့နေကျွန်တော်လည်းအလုပ်များနာနေမတွေ့လိုက်ရဘူး။အားနာဖို့ကောင်း။အခုမမေ့ခင်တို့ပကံကိုရောက်တော့ရောက်ခိုင်းကျွန်တော်ပါကူညီပေးရမယ်။လိုတဲ့ကူညီပြောပါ။ကျမအတွက်ကတော့ထွေထူးကူညီမလိုအပ်ပါဘူးကိုသားနိုင်။ဟုတ်ကဲ့။ကျမတူမလေးရတာငင်းကျေးမှုတက်ကသူကပချင်းနဲ့ကြောင်းပြီးထားတာလေ။အဲ့ဒါကြောင့်ဒီပကံမှာလာပြီးတော့သူ့စိတ်ကြိုက်ပြီးဆွဲနေတာ။ကဲဒီမလေးပါလို့ရတယ်လို့ဥပါကုန်ကြီးပေးရမယ်။ဒီမလေးကပကံကိုပကြီးရေးဖို့လာတာဆိုတော့အရန်ကောင်းတဲ့လူပိစင်းတွေကိုဥကိုယ်တိုင်လက်ပြပေးတာ။တဲလည်းခုတလောပကြီးရေးဖို့တော့စိတ်သွင်းလို့မရပါဘူးတန်းနိုင်။ဟုတ်တယ်ကိုတန်းနိုင်။ကိုတန်းနိုင်လည်းကြားမှာပါ။ကျားသူမှုတခုကကျမတူမလေးနဲ့မစီမဆိုင်လာပြီးတော့နွယ်နေတယ်လေ။အဲ့ဒါကြောင့်သူစိတ်ပြက်နေတာကိုသားနိုင်ရဲ့။ဟုတ်ကဲ့ကျွန်တော်လည်းကြားပါလေ။ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့တူမလေးတန်းနုကဘာမှစိတ်တော့ပါရောက်စရာမလိုပါဘူး။ဘာကြောင့်လဲဆိုတော့ဤသူရဲ့တက်ဖွဲ့ရလည်းတူမလေးတန်းနုကအချိန်ပြီးဆောင်းချောင်းနေတာ။အခုလောလောဆယ်တူမလေးတန်းနုကပကြီးရေးချင်စိတ်မရှိသေးဘူးဆိုရင်ပကြီးရေးချင်စိတ်ပေါ်လာ။မန္တလေးကဥလေးရဲ့မိတ်ဆွေတွေကိုဖွင့်ထားတယ်။မင်းလေးပကြီးပြကောင်းလိုက်လေလာရပါတယ်ဒီမှာမင်းလေးကပကြီးပြကန်းဖွင့်ထားရဟဲ့လားဖွင့်ထားတယ်ဟာအဲ့တော့ပဲဟိုတဲတဲ့အဲ့ဒီပကြီးပြကန်းလည်းလိုက်ပြီးကြည့်နေတယ်နောက်ပြီးတော့လေပကန်းရိုးရာရုံးပစ္စည်းလောက်တဲ့လုပ်ငန်းကိုလည်းတက်လို့သွားပြီးလေလာခြင်းနဲ့ရဩဒါဆိုတော့ပဲဟိုဦးလေးလဲရုံးတမဝရမှာရှိုးလုံးသွားเสียရှိတခါလိုက်ခဲ့လို့ဟာကောင်းပါပဲဒေါ်လေးဒေါ်လေးရောက်လိုက်တယ်မလားခလေးမလိုက်တော့ပါဘူးသမီးရေဒီကဥသားလိုက်လဲပါတယ်ပြီးသူရက်တက်ဖွဲ့ရရေဘော်တယောက်လဲပါတာပဲဟာသမီးရသမီးလွတ်လွတ်လပ်လပ်တက်သွားပါတော့ဒါဆိုဥသားနိုင်ခဏလေးနော်ဟုတ်ကဲ့
ตะมาลุนี่บาล่ะอ่ะอีลูกเปียแล่ล่ะจ้าจิเลยตะตะล่ะปียงานนี่นนบ่เปียนกันชื่อลูกอ่ะเลิกนี่ล่ะปิจิกาตัวตะตะมาลิบาลิโลดแต่เลยเปียมาลิล่ะจ้าเกียวป๋าป๋ากูนี่เปียจ้าอยู่ตะตะล่ะแกอ่ะติมาตนเอเตอ่ะเสียปิจิอนุเปียนเลยอ่ะดูลิล่ะจนรู้เลยตัวจริงๆมึงตะตะมาเต็นนุขินเนี่ยอ๋อเว้ยมาเต็นนุขินตัวท่องโกยคนเสียกูเนี่ยแล้วบ่ามันเนลิปิจิจ้องอ่ะจ้องบี้กู ကြည့်စားကြီးဦးရမြဲနဲ့နမကြီးပဲအာမကြီးပါဘူးသေးသေးလေးသေးသေးလေးတရားဝင်တော့ပါဗျာဘယ်တော့ဆင်းလာရအောင်တကယ်နေကြလဲဟုတ်လားကျွန်မဆရာနာမည်ကြီးကြားဖို့နာကြားပါပြီဆရာပြည်ကကျွန်မရန်ကုန်မှာဟုတ်တယ်ကျွန်မရန်ကုန်မှာတငယ်ချင်းတွေခလေးကြီးရှိတယ်ကျွန်တော်တို့ကတော့လူဘော့ခေပေါ်ပကြီးပေါ်လေမော်ဒန်တွေရဲ့ကြီးတာများတယ်ကျွန်တော်အွယ်တွေကလည်းလမ်းတော့အစုံမဒီမှာကိုကျွန်တော်တငယ်ချင်းတ
မှန်တယ်လူလာရှိတယ်ပြောနော်ဟုတ်ပါဆောက်ကြည့်လဲအဲ့ဒီနော်လူလာရှိပြောဟုတ်ကဲ့နော်မနာတော့ဘူးဆရာမသိနေစင်နာမှာဆရာရှိနေတော့ကျွန်တော်စိတ်ချပါကိုစကားမှာလူကလေးတွေရှိနေတော့ကျွန်တော်ခဏတည်းရှိနေဩစိတ်ချပါရပါရသွားပါတော့နိုင်ငံရာသားတိုင်းတော်နိုင်ငံသားတွေအင်မတန်မှအကျင့်ကြီးတဲ့
ညီမပြားဆက်တဲ့သဗ္ဗန္နံကောက်ရိုးဖြစ်အဲ့တော့ခဏချင်းဖြစ်သွားတဲ့အခါကျတော့အကြောင်းအမှုရင်သုံးခွဲပြီးတော့ခုလိုပကန်းသူ့ခဲအလားဆက်ပြီးတာဖြစ်ပါတယ်ဆက်မပြီးကြမှာဆိုတော့ခံစားရမှာတော့ဘာမှမလုပ်ဘူးဒါကကျွန်တော်ကမပြားဇဝတိတဲ့အတိုင်းသင်ရသားသားပေါ်ပြပါတော့ကြောက်နေကြတယ်ညီမညွန့်ညံပေါင်းသက်ပေါင်းတော့ဒါပဲခံရတယ်သိတာပါဒီဘက်ကဂျွန်းနဲ့ပတ်သက်တဲ့အခြေခံဖြစ်ပြီးဒီဘက်ကတော့ကောက်ယူနဲ့ပတ်သက်လူသိတဲ့ရတယ်။တရားတော်ရှောက်ပြေရနာလေးကိုကျင်းထားတဲ့တမျိုးတမျိုးမျိုးနဲ့ညီလဲရတယ်။လေ့လာမယ်ဆိုတော့ဒါရောက်ပါပြီ။စမသိကျင်တာလေဒီယူရစ်သီးလေးရဖြစ်လာလို့အခြေခံနေချပြီးကြီးကွေတာတော့သတိပုတ်တိုင်းတော့ဒီအပေါ်မှာကြည့်ရတယ်ဒီအဲ့အခြေခံနေတာဒီမှာလေးလာဟုတ်ဟုတ်ကဲ့ဝမ်းတော့ပါလေဆရာမကြီးခွေလာကနေစပြီးတော့ဒီအထင်းထင်းပြတာမျိုးလေးကိုသိလာကြတော့ဘာမှမသိလာလို့ရပါတယ်ကဲ့ကိုကစ္စရာမဲကျွန်တော်ရဲ့အဲ့ဒါကိုသိစရာဆုံးသွားတော့လိုက်တာတက်တော့ကျွန်တော်ကဒီမှာကျွန်တော်ရဲ့လူရဲ့လူလို့လေးကိုလောက်ကတည်းရှိဟုတ်ဟုတ်ကဲ့ဒီမှာလေးပြီးလို့ကျန်လို့ရတယ်ကိုစောင်းဟုတ်ကဲ့ကျွန်တော်ကဒီဆက်မလာကြည့်ရတယ်ကျွန်တော်အောက်ကမှာကျွန်တော်တို့နှီးပြေလာကြောင်းမြိုက်တယ်နော်ဟိုတော့ကျုပ်ကလုတ်ပြေတာဒါလေးတွေပြန်ပြီးရအောင်ဟောအဲ့ဒါကျွန်တော်နှီးနဲ့ပြေလာတယ်အကုန်ကျမ်းပါလေဒီအနက်ကလေးညာဆရာမကျွန်မင်းမင်းရဲ့လူသိပြက်တာသူကဆရာမရဲ့ကျွန်တော်ဒီလိုအောက်ကိုတွတ်ကြလို့လည်းမပွဲဘူးဟိုတာပြစ်ခံတယ်ပေါ့တော့ရည်သေးလည်းကောင်းတယ်ဆရာဒီမှာရှိသေးတယ်ဆရာမဒါကကျွန်တော်မြမဆုံးအောင်ကျွန်တော်ဆုံးအောင်ကြီးဖြစ်ဖို့အတွက်ဒါတစ်ချက်ပြီးတစ်ချက်ပေါ့ကျွန်တော်ဆုံးစီမတော့ဘာလို့လဲလို့ပြောပြပါဘာလဲဆရာမဒါကကျွန်တော်ညွန်ပန်းသာလဲရတယ်။ဒါမသိနေဘူး။ဟောဟောသားရဲ့ဆရာမ။ဒါကျွန်တော်တို့ပကြီးဆရာကြီးဥပကြီးရဲ့ရှားပါတဲ့လက်ရပေါ့။သူတက်ရှိပြင်ကြားစီတုန်းကငယ်ငယ်တုန်းကလက်ရ1,500လောက်ပဲ။အင်းစိတ်တော်မသိရဘူး။ဟုတ်တယ်။ဘာကြောင့်လဲ။ဟောကမှာလဲကျွန်တော်တို့ရုပ်ပညာရဲ့ပကြီးတော်ကြောင့်မြတ်ကျန်နာရဲ့ရောဆက်ထားတဲ့လက်ရလေးကိုသိတာပေါ့။ကဘူပညာပါဆွဲဆုံးရအနုပညာရှိဆရာရွှေရှင်ပါဘိတ်ဆက်ပြအောင်မယ်ခင်ဗျာဆရာမဒီမပဲလူခင
ဒီပတိဆရာမလေးမှာတဲနုခင်ဟာရှင်ကျေးမှုတက္ကသိုလ်ကနေပြီးတော့မြမယူရယွန်းပညာရဲ့အခြေခံကြမှုလာရောက်ပြီးလေးတာအဲ့ဆရာယွန်းကယွန်းပညာနဲ့ပတ်သက်ပြီးတော့ဆက်စုံရအနုပညာရှင်ဆိုတော့ဆရာယွန်းကကျွမ်းကျင်တယ်မလားဆရာမလေးကိုဆက်လက်ပြီးတော့ရှင်းလင်းပြသပေးတယ်ကျွန်တော်ပုံမှန်တာဝန်ကြီးလို့ဆိုလိုက်ပါကျွန်တော်ခွင့်ပြုပါဦးကချင်နေဖြစ်တဲ့ယုံကြည်နိုင်တဲ့သတ်ထားတယ်ယုံကြည်ကြတဲ့ရှိပါတယ်ဆရာမလေးဆေးဥသားတယ်အဲ့ကြည့်ပါလားပညာနဲ့ရုပ်ပညာပါတယ်ဖြစ်တဲ့ပြိတ္တမင်းကြီးကလည်းချက်မပြောရပါဘူးဒီချက်စင်းလေးရအစ်စ်လားဟုတ်ပါတယ်ကျွန်တော်တို့ရမနာရမထွက်တဲ့တောက်စင်းအစ်စ်တွေပါပဲဆောတရောရတမိုးကြီးမှာလည်းနော်ဒီတိကချက်တော့အောင်ခမဲယူပါလားချင်းနိုင်ငံရန်ကိုဒုံနာပြရမှာတော့တောင်းရှိပါဒီရင်ကျွမိမိပြေကားအောင်လေခြေရန်နေဘယ်လိုကနေဘယ်လိုစရုပ်ပြေရပါရပါတယ်တွင်ထဲမှာဒီပြေကားကိုဘယ်လိုလုပ်လဲဆိုတာကျွန်တော်လိုက်ပြီးရှင်းပြမှာပါကောင်းတော့ကျွန်တော်ကမှသာရည်ရဲ့ပုံမှာဒီနေ့ကျွန်တော်ဆရာဒီနေ့ဒီနေ့ဒီနေ့ငားကနေမှာဒီလိုကြည့်ရတယ်ဒီကုအပြေကဒီလိုတော့ကျွန်တော်ဒီအချက်ကိုရောက်ပြီးပြီးတော့ကျွန်တော်ဒီနေ့ပုံမှာဒီဒီကောင်းမှာလေကျုပ်ကအမျိုးသားပါလို့ကျွန်တော်မြင်လာတာသူကပလဲတယ်ပြည်မကားရဲ့သုခိကရဲ့ပြောသူကြီးရဲ့ပြည်ကံသားရုံးလို့ဘယ်လိုမှမဖြစ်ပါဘူးသူကဘာလို့ဆိုတော့ပါလို့ဆောင်ပြီးအားလုံးကိုပြရမှာနော်သူကဘာလို့ပြရလဲသူကတော့မကြောက်ဘူးသူတို့ကဟုတ်ပါဘူး။သူတို့ကတော့ကတည်းကခံရအောင်ပြော။အဲ့ဒါလည်းကိုအကောင်းဆုံးနေမှာ။ဖြတ်ပြီးခိုင်း။ဖြတ်ပြီးခိုင်းတာ။ဒီကူးမှတ်တာ။ဟုတ်တယ်။ဒီကောင်။ဘာလို့လဲ။ဘာလို့လဲ။ဆရာရောရှင်းပြတော့အလုံးသိပြီလောက်ပါပြီဆက်ပြီးပါသိကျင်သည်ကျမသိကျင်တာလေရုံးတဲ့ပစ္စည်းကိုစစ်စစ်တုတ်ပြီးတိုက်ထောင်လာရတဲ့ကြောင်းပဲကြားလာကြားကတခါမမြင်ဘူးအဲ့ဒါမြင်မှုကျင်တယ်ဒီလိုပါကျွန်တော်တို့ရုံးတဲ့ကိုအခြေခံပစ္စည်းဖြစ်တဲ့ဝါးတို့ညီတို့တူသားတို့နဲ့ရုံးတဲ့ကိုလုပ်တာပါစစ်စစ်ကိုကျွန်တော်တို့ကတုံးရက်တခါနေ့ရက်တခါနေရာကနေထုတ်ထုတ်ပြီးတော့ရပါတယ်စစ်စစ်ကိုကျွန်တော်တို့အချိန်ပေါင်းအဲဆို9ချင်း8ချင်းလောက်အေးဒီကခန်းထဲမှာ CC8 အောင်ပြီးလမ်းနဲ့ချို့ထားပါဟုတ်ဆရာမကြည့်ရတယ်ဆိုတော့ဘုကမှာရှိပါနည်းနည်းတော့လမ်းလျှောက်အောင်ဟုတ်ရဲ့အဲကျွန်တော်လိုက်ကြလိုက်ပါဟုတ်လိုက်ကြလိုက်ပါ